ဒါရီပြောင်းသွားတယ်စေးတာပြီလား ဒါဒီပြောင်းသွားဆိုကျမဟိုကလေထမင်းမစားလို့လာဆရာကြီးဆေးကို3ရက်ပဲကြည်သေးတယ်တောက်တော့3ရက်မြောက်တဲ့နေ့ကျမှထမင်းစား မန်စားလို့ရပါပြီဩစားလို့ရပါပြီလားဝင်းသားလား လာတော့ သူအိတ်လို့ရပြီလား အိတ်လို့လည်းရ အိတ်လို့လည်းရပြီစားလို့လည်းရပြီဟိုသွားလာသွားအဆင်ပြေပြီလားပထမဘလို့နေလားကစေးမတော့ခင်ပြောပါဦး ဆေးမတော့ခင်ကအစားမစားပဲနဲ့တုံးလုံးလဲနာမထနိုင်တော့စိတ်သက်တွေကြာဘာလို့အောင်မှန်းမသိ ခဏနဲ့ရှိတယ်အဲ့လိုကြာနေစိတ်ဓာတ်တွေကြာ နှစ်တော့မရှိသေးဘူးဟာဒါနဲ့မှဟိုပါပဲရှိသေး4လပဲရှိ 4လပြီ4လလုံးလုံးစိတ်ညင်တာပေါ့ စိတ်ညစ်နေတုံးလုံးလဲဘာမှလည်းမလုံးနိုင်ဘာမှလည်းမစားနိုင်နဲ့ ဒီစားလို့လည်းရပါပြီအလုံးလို့ရပါပြီနော်ဆရာလည်းဝမ်းသာလားအဲ့လိုမျိုးစိတ်ညင်တာဗလားလူတွေကမသိကြဘူးလေခံစားဖို့မှသိကြတယ်ဘလို့ဝေဒနာကြီးခံစားနေရသလား အဲ့ကျမဟိုကလေ line ပေါ်ကနေတွေ့တာ line ပေါ်ကနေတွေ့တာနော် ဟို line ပေါ်ကနေတွေ့တော့ကျမယူထားပြီးတော့သူများတွေကိုပြသူများတွေဟေးမသွားနဲ့ဟုတ်အဲ့ဒါနေဂျင်းနေမယ်ဂျင်းနေမယ်ဆိုတော့ကိုလည်းအဲ့ဒါနေတလာနီးပါဖြစ်သွားတယ်အဲ့တော့ကျတော့သူတို့တားလဲဖြစ်ချင်အဖြစ်တော့ငါမနှက်ဖန်ငါသွားမှာလို့ဆိုပြီးတော့အဲ့နဲ့အတီဟိုတစ်ဘက်ကအတီတယောက်ခေါ်လာနှစ်ယောက်လာကြတယ်ဒီတစ်ပတ်ကျတော့ကိုကနေရာတိသွားတယ်ဆိုတော့မခေါ်တော့ ဟုတ်ကဲ့ဆရာလည်းဝမ်းသာလားအခုလိုဆေးမှန်နဲ့တွေ့ရတာနော်နောက်မို့ဆိုရင်စိတ်တွေညစ်နေမလား ဟုတ်တယ်ဘာလို့ဘာလို့ ဘာလို့လုံးဝမငိုလို့လည်းမရ ဟုတ်တယ်တရားတဲ့စိတ်တွေညစ်တာလောက်ကမလုံးနိုင် စိတ်ကဝေဒနာခံစားနေရလားမင်းမွေးတိုင်းဖောင်မွေးတိုင်းဖြစ်ပါစေနာမဘယ်လိုလဲ တော်ဝင်း ဘယ်မှာနေရလဲ ထောက်ကျ မှနေရနော်ဟိုလေအဲ့ဟိုလေးလောက်ဘာတွေတောက်ညာလဲဆေးရပါစေ ဘာတွေတောက်လို့ဆိုအင်္ဂလိပ်ဆေးတွေပဲတောက်အောင်တော့ဗောကျမကျတော့အဲ့လိုဘယ်လိုပြောမလဲဟိုယောဂါကြီးကိုလေဘိုက်ထဲမှာမွေးမထားခြင်းအပြက်ပဲဟိုဖြတ်ခြင်းတယ်ဘာလို့ဆိုတော့ကိုလည်းအလုပ်တွေလုပ်ချင်သေးရဲ့လေအဲ့လိုမျိုးကြောင့်အဲ့ကြောင့်အပြက်ဖြတ်တဲ့နေရာပဲလာလိုက်တာတော့ဝမ်းသာတယ်နော်ဆရာလည်းအများကြီးဝမ်းသာတယ်ဘာလို့ဆိုကိုမိသားစုတွေဝမ်းသာမှာဟိုမိသားစုဘယ်နှခုရှိလဲ မိသားစုကဟိုကမရှိဘူး3ယောက်ပဲရှိ3ယောက်ပဲ3ယောက်လဲ3ယောက်ပဲလေသူတို့ဟုတ်လားမအဲ့ရတဲ့ခွေးခေါက်နော်ဆရာမပြေဘူးကိုလည်းမပြေဘူးသူတို့လည်းမပြေအခုပြေးသွားပြီနော်ကျေးဇူးအများကြီးတင်တယ်နော်ဆရာတင်တယ်ဟိုအခုလိုစိတ်ချမ်းသာသွားပြီနော်အားလုံးစိတ်ချမ်းသာဟိုအမလိုဝေဒနာခံစားရတဲ့တန်ခါချင်းပေါင်းတဲ့နေပါပြောကြတယ်တကယ်ချင်းပေါင်းတဲ့ကျမအခုဒါလုံးမပြောက်သေးလို့နေတာလုံးပြောင်းကျမ line ပေါ်တင်ပါကျမလိုမျိုးရတယ်တင်းလုံးမှာကိုအသိမိတ်ဆွေတွေရှိသေးရဲ့လေသူတို့ကလည်းကို့အခြေအနေကြည့်နေတာကြည့်တာအဲ့လိုအခြေအနေကောင်းပြီဆိုသူတို့ကလည်းဟိုမှာအားကြောင့်အဲ့ကျိုးလားလုံးဟိုဟာမဖြစ်သေးလို့ဒီဟိုကနည်းနည်းကြံနေသေးလို့ကြံနေတယ်ဟုတ်ပါအပူတွေဟိုကပြီးဆိုတော့ကျမ line ပေါ်တင်ပါ ဟုတ်ကဲ့တင်ပြီးဒီကိုသွားဖို့လေညုံပေးပါကျမဟုတ်ကဲ့ပါအခုညုံပေးမယ်တကယ်လို့မသိဘူး live ဖို့ဆိုလဲကျမ live ဖို့ပေးမယ်လိုက်တော့ဖို့ပေးမှာကျေးဇူးအများကြီးတင်ပါတယ်နော်ဟုတ်ကဲ့ပါ